မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ဓမ္မဥဆုံးဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါလေအမောင်ခီးမှာယဉ်ဆိုင်နိုင်သည့်မျောလင့်ချက်ဆိုတဲ့ကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုဆင်ခြင်သွားခြင်းပါလေဧရှာယအခန်းကြီးကိုအငယ်နှစ်မှာမောင်မိုက်ထဲမှတွန်းလာသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍တေမင်း၏နိုင်ငံအရင်တွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏ကျွန်တော်တို့လူအသက်တာဆိုတာကအပြစ်လောကအတွင်းမှာတနည်းအားဖြင့်အမောင်လောကအတွင်းမှာရှောက်သွားနေရတဲ့ဘဝခရီးသည်တွေဖြစ်ပါတယ်တကယ်တမ်းစဉ်းစားကြည့်မယ်ဆိုရင်တော့ဘာပြီးရင်ဘာလာမယ်ဆိုတာကိုတည်တည်ချာချာမသိနိုင်တော့မျောလင့်ချက်တွေဟာရှင်းလင်းပြသမှုမရှိဘဲနဲ့ဝေဝါးနေတတ်ပါတယ်ငြိမ်းချမ်းမှုမရှိတဲ့နိုင်ငံမှာနေထိုင်ရတဲ့ကျွန်တော်တို့လူတွေအတွက်မျောလင့်ချက်တွေဟာပိုပြီးတော့မှဝေဝါးဆိုးဝါးပါတယ်ဒီလိုအခြေအနေမျိုးမှာလူတိုင်းအတွက်မျောလင့်ခြင်းအလင်းရောင်လိုပါတယ်မျောလင့်ချက်ဆိုတာကတခုခုဖြစ်ပေါ်လာစေဖို့မျောလင့်ချက်ဆန္ဒရှိတယ်လို့အတိတ်ပဲဖွင့်ဆိုကြပါတယ်လူတယောက်အနေနဲ့အစာမစားရရင်ရက်40လောက်နေနိုင်ရင်နေနိုင်လိမ့်မှာဖြစ်တယ်။ရေအသက်တမနဲ့လို့လဲဆိုကြပါလေ။အသက်မရှိဘဲနဲ့10မိနစ်လောက်အသက်အောင်ထားနိုင်မှာဖြစ်ပေမဲ့မျောလင့်ချက်မရှိဘဲနဲ့တော့တစ်စက္ကန့်တောင်နေလို့ရမှာမဟုတ်ပါဘူး။မျောလင့်ချက်တွေမရှိတော့ဘူးဆိုရင်ယုံကြည်ခြင်းဟာလည်းပဲအဲ့ဒါနဲ့အတူပျောက်ကွယ်သွားမှာဖြစ်တယ်။ကျွန်တော်တို့နိုင်ငံအနေနဲ့2020မတ်လလောက်ကစပြီးတော့မှအခုအချိန်အထိလူတိုင်းရဲ့အတွက်မျောလင့်ချက်တွေဝေဝါးနေတဲ့ကာလတွေဖြစ်ခဲ့ရပါတယ်ဒီလိုမျောလင့်ချက်တွေဝေဝါးနေတဲ့အချိန်မှာကျွန်တော်တို့ယုံကြည်သူတွေအတွက်မျောလင့်ချက်တွေရှိနေပါရဲ့လားကျွန်တော်တို့အသက်ရှင်နေရတာမျောလင့်ချက်ရှိနေတဲ့အတွက်အသက်ရှင်နေကြရတာဖြစ်တယ်မျောလင့်ချက်ရှိနေတဲ့ကျွန်တော်တို့တွေတွေ့ကြုံနေရတဲ့ပတ်ဝန်းကျင်အခြေအနေတွေကြားထဲမှာကျွန်တော်တို့တယောက်တည်းမဟုတ်တဲ့အကြောင်းကျွန်တော်တို့သိမှတ်ထားကြဖို့ဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်လောက်တုန်းကသခင်ယေရှုခရစ်တော်လူလောကမှာလူစားတီလာခံတဲ့အချိန်မှာယူဒလူမျိုးတွေအတွက်မျောလင့်ချက်တွေကင်းမဲ့နေတဲ့အချိန်ဖြစ်တယ်။အဲ့ဒီလိုမျောလင့်ချက်တွေကင်းမဲ့နေတဲ့အချိန်မှာသခင်ယေရှုခရစ်တော်ကသူတို့အတွက်မျောလင့်ခြင်းအလင်းရောင်ဖြစ်ခဲ့ပါလေ။မတရားတဲ့တိုင်းတပန်ယောမတွေအုပ်ဆိုးမှုအောက်မှာရှိနေကြတော့သူတို့ရဲ့ငင်းပန်းနှိပ်စက်မှုတွေအောက်မှာမျောလင့်ချက်မဲ့နေတယ်လို့သူတို့ဖြစ်ခဲ့ရတာဖြစ်တယ်။အဲ့ဒီအချိန်မှာသူတို့အတွက်မျောလင့်ခြင်းတဖန်ရှင်သန်လာခဲ့ရပါတယ်။ဒီနေ့ကျွန်တော်တို့အတွက်အခြေအနေကလည်းအဲ့ဒီလိုအခြေအနေမျိုးနဲ့တူတဲ့ပတ်ဝန်းကျင်မှာနေထိုင်ကြရတာဖြစ်တယ်။စစ်မှန်တဲ့ဘုရားသခင်ကိုမသိတဲ့သူတွေမျောလင့်ချက်တွေဝေဝါးနေကြပြီမဲ့ဘုရားသခင်ရဲ့သားသမီးတွေဖြစ်တဲ့ယုံကြည်သူတွေအတွက်တော့မျောလင့်ခြင်းအလင်းရောင်ဟာရှင်းလင်းပြတ်သားပါတယ်အဲ့ဒါကတော့ကြီးစွာသောအလင်းကိုပြီးတဲ့အီမာနွေလဖခင်ဟာကျွန်တော်တို့နဲ့အတူရှိနေခြင်းပဲဖြစ်တယ်ကျွန်တော်တို့မဿဲအခန်းကြီး18အငယ်20ကိုကြည့်မယ်ဆိုရင်သခင်ယေရှုခရစ်တော်ရဲ့နာမကိုထောက်ပြုတော်မှာဆုတောင်းနေတဲ့သူတွေရဲ့အလင်းမှာသခင်ယေရှုခရစ်တော်ရှိနေမယ်ဆိုတာကိုဂတိပေးခဲ့ပါတယ်မဿဲအခန်းကြီး28အငယ်20မှာဆိုရင်လည်းပဲကျွန်တော်တို့နဲ့အတူကကပါကုံတဲ့တိုင်အောင်အတူရှိမယ်ဆိုတာကတိပေးခဲ့ပါတယ်ကျွန်တော်တို့တရားဟောရာကျမ်းအခန်းကြီး37အငယ်6ကိုဆင်ခြင်မယ်ဆိုရင်လည်းပဲဂတိတော်ပြီကိုရှောက်လန်းနေကြတဲ့ဣသလလူမျိုးတွေအတွက်ဘုရားသခင်ဂတိတော်ပေးနေတာကအာယူပြီးရဲရင်ချင်းရှိဖို့မစိုးရိမ်ဖို့ပြောထားပါတယ်ယန္တူတွေကိုမကြောက်ဖို့လည်းပြောထားတယ်ထာဝရဘုရားသခင်ဟာဣသလလူမျိုးတွေရဲ့ဘုရားသခင်ဖြစ်ပြီးတော့ကိုယ်တိုင်အတူကြွမဲ့ဖခင်သခင်ဖြစ်တယ်။ဘယ်တော့မှမစွန့်ဘူးပြတ်မထားဘူးလို့လည်းဂတိပေးထားခဲ့ပါဗျ။အဲ့ဒီအတိုင်းပဲကျွန်တော်တို့နိုင်ငံမှာလည်းပဲဒီစစ်အာဏာရှင်စနစ်ဆိုးကနေအမှန်တကယ်ငြိမ်းချမ်းသာရာဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်တည်ဆီကိုဖခင်သခင်ကပို့ဆောင်ပေးနေတယ်ဆိုတာကိုကျွန်တော်တို့ဖခင်သခင်ကိုအမိပြုပြီးမှစိတ်ချနေနိုင်ပါတယ်။ဆိုတော့အခုလက်ရှိကျွန်တော်တို့ယုံကြည်သူတွေလက်တလောအခြေအနေအမျိုးမျိုးတက်လိုက်ကြလိုက်ဖြစ်နေတဲ့အဖြစ်အပျက်တွေကြားထဲမှာလက်တွေ့ဆက်လက်ပြောမှာအသက်ရှင်ရှောင်လန်းနေရတဲ့အချိန်မှာအခြေအနေများထက်ဘုရားသခင်ကိုပို့ပြီးတော့မှအာယုံစူးစိုက်ကြဖို့ဖြစ်တယ်ဘုရားသခင်ကအခြေအနေအလုံးကို
ထိန်းချုပ်နိုင်တဲ့ဘုရားသခင်ဖြစ်တယ်ဆိုတာကျွန်တော်တို့မျှော်လင့်ခြင်းအပြည့်နဲ့စိတ်ချနေကြဖို့ဖြစ်တယ်တကယ်လို့ဘုရားသခင်စီကကျွန်တော်တို့ယုံကြည်သူတွေကိုမျှော်လင့်ချက်မပေးဘူးလို့ခံစားနေရမယ်ဆိုရင်ကျွန်တော်တို့အခြေအနေတွေပေါ်မှာပုံပြမအာယုံစိုက်မိနေလို့သာဖြစ်လိမ့်မယ်ဒါကြောင့်အတူရှိမယ်လို့ဂတိပေးထားတဲ့အီမာနွေလဘုရားသခင်အပေါ်မှာအာယုံစိုက်ထားကြဖို့ဖြစ်တယ်နောက်တစ်ခုကဘုရားသခင်နဲ့ကျွန်တော်တို့ယုံကြည်သူတွေရဲ့ကြားထဲမှာဘုရားသခင်ရဲ့မေတ္တာနဲ့ကွဲကွာသွားအောင်ဘယ်အရာတစ်ခုကမှကြားဝင်လာလို့မရဘူးဆိုတာနှုတ်ကပတ်တော်ဖော်ပြချက်ကိုစွဲခိုင်ထားကြဖို့ဖြစ်တယ်ကျွန်တော်ရှိမှပြောခဲ့သလိုပဲကျွန်တော်တို့ယုံကြည်သူတွေ2020မတ်လလောက်ကစပြီးတော့မှအခက်အခဲတွေတစ်ခုပြီးတစ်ခုတစ်နေ့ပြီးတစ်နေ့တစ်နေ့ပြီးတစ်နေ့တိုးလာခဲ့တာအခုအချိန်မှအဆိုးဆုံးအချိန်ကိုရောက်နေခဲ့ပြီဖြစ်တယ်အဲ့ဒီအဆိုးဆုံးအခြေအနေများကဘုရားသခင်နဲ့ကျွန်တော်တို့ယုံကြည်သူတွေကိုခွဲခွာမသွားစေနိုင်ဘူးဆိုတာကိုကျွန်တော်တို့နားလည်ဖို့ယောမအခန်းကြီး၈အငယ်၃၁ကနေ၃၉ထဲမှာဖော်ပြထားတဲ့အချက်တွေကိုစွဲကင်ထားပြီးတော့အာယုံစုဆိုင်နေကြဖို့ဖြစ်တယ်။အဲ့ဒီအထက်မှာဘုရားသခင်ရဲ့မေတ္တာတော်ကနေပါအရာကမှခွဲထုတ်မသွားနိုင်ဘူးဆိုတာကိုပြောထားပါတယ်။တည်ခြင်းတရားကတောင်မှဘုရားသခင်ရဲ့မေတ္တာတော်ကနေကျွန်တော်တို့ယုံကြည်သူတွေကိုခွဲထုတ်သွားနိုင်တဲ့တကူမရှိပါဘူးမျောလင့်ချက်တွေဝေဝါးနေတဲ့သူတွေမျောလင့်ချက်တွေလုံးဝဆုံးရှုံးသွားတဲ့တိုင်အောင်ဖြစ်နိုင်ပေမဲ့ကျွန်တော်တို့ယုံကြည်သူတွေသခင်ယေရှုခရစ်တော်ပေးတဲ့အလင်းအားဖြင့်မျောလင့်ချက်အပြည့်နဲ့အသက်တာကိုဆက်ပြီးတော့မှရှောက်သွားနိုင်မှာဖြစ်တယ်ဆိုတော့သခင်ယေရှုခရစ်တော်ကကျွန်တော်တို့အတွက်ကယ်တင်ရှင်နဲ့အသက်သခင်ဖြစ်နေတဲ့၍ဘုရားသခင်ရဲ့သားသမီးတွေကိုဘုရားသခင်စီကပေးအရာကမှခွဲထုတ်သွားနိုင်ခွင့်မရှိပါဘူးဘုရားသခင်ကကျွန်တော်တို့ဘက်မှာရှိနေမယ်ကျွန်တော်တို့အသက်တာကိုသခင်ယေရှုခရစ်တော်စီမှာအနန္တခြင်းကြောင့်လာမယ့်အနာဂတ်အသက်တာဟာမျောလင့်ချက်အပြည့်နဲ့အသက်ရှင်နေနိုင်ကြမှာဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေအတွင်းမျောလင့်နေတာထက်ပိုပြီးတော့မှမျောလင့်ချက်တွေအပြည့်အဝကိုဘုရားသခင်ကပိုပြီးတော့မှပေးလာမှာဖြစ်တယ်တုတ်တန်အခန်းကြီး23အငယ်18မှာဆိုရင်အကယ်စင်စစ်အမှုဆုံးဖြတ်ခြင်းရောက်လိမ့်မည်တဲ့မျောလင့်ခြင်းအကြောင်းမပြတ်ရလို့ဆိုထားပါလေ။ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေကိုယ့်ရဲ့တယောက်ချင်းစီအတွက်အနာဂတ်မှာဘာကိုမျောလင့်နေသလဲ။ကျွန်တော်တို့မိသားစုအနာဂတ်အတွက်ဘာကိုမျောလင့်နေသလဲ။ကျွန်တော်တို့အဖွဲ့အစည်းတွေအတွက်အနာဂတ်မှာဘာကိုမျောလင့်နေသလဲ။ကျွန်တော်တို့တိုင်းပြည်အနာဂတ်အတွက်ဘာကိုမျောလင့်နေပါသလဲ။ကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာတွေအားလုံးဟာဘုရားသခင်အခွင့်ပေးနေခြင်းကြောင့်သာဖြစ်ပျက်နေတာဖြစ်တယ်။ဒါတွေအားလုံးဟာကျွန်တော်ယုံကြည်သူတွေအကျိုးအတွက်ဖြစ်နေတဲ့အကြောင်းကိုယောမအခန်းကြီး၈အငယ်၂၈မှာဘုရားသခင်ချစ်ပြီးတော့မှခေါ်ခြင်းကိုခံရတယ်။ကျွန်တော်ယုံကြည်သူတွေအတွက်အရာခတ်သိမ်းဟာကျွန်တော်ယုံကြည်သူတွေရဲ့အကျိုးအတွက်သာဖြစ်တယ်။ကျွန်တော်ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာအားလုံးအတွက်ဘုရားသခင်ရဲ့အမှုဆုံးဖြတ်ခြင်းရောက်လာလိမ့်မှာဖြစ်တော့မျောလင့်ထားတဲ့အကြောင်းကကျွန်တော်တို့ဘက်မှာဘုရားသခင်ကရှိနေပြီးတော့တရားစီရင်သွားမှာဖြစ်တဲ့အတွက်ဘုရားသခင်ကိုအကျွမ်းမဲ့ခိုလုံကူးစားပြီးတော့မှမျောလင့်ချက်အပြည့်နဲ့ကျွန်တော်တို့ရဲ့အနာဂတ်ကိုဘုရားသခင်စီကိုအနန္တကြာဖို့သာဖြစ်တယ်။ကြာနာဆင်ခြင်ခဲ့တဲ့သူအလုံးဘုရားသခင်အတူရှိနေပြီးတော့မျောလင့်ခြင်းပန်းနိုင်ကိုဘုရားသခင်ကလက်ကိုကန်ဆွဲပြီးတော့ပို့ဆောင်ပေးနိုင်မှုကိုအလုံးခံစားနေကြရပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်